လရှိတင်ကြနေတဲ့ပြထန်းစာအုပ်အသစ်မှာမြန်မာနိုင်ငံရဲ့အထင်ကဲရအနေသင်ကင်းစာတွေကို short charge ခဲ့မှုကြောင့်ဝေဖန်မှုတွေရှိနေပြီးတက်ဆိုင်ရာတာဝန်ရှိသူတွေကတော့သင်ကင်းစာထတ်မှုတွေကြောင့်ကိလေတွေနေနဲ့ over load မဖြစ်အောင် short charge ခဲ့တာဖြစ်တယ်လို့ဆိုပါတယ်ပညာရေးဝန်ကြီးဌာနရဲ့ပညာရေးအကြံပေးဒေါက်တာဦးတန်းအောင်ကဖတ်စာအုပ်ထဲကအကြောင်းအရာတွေကထပ်နေတဲ့အတွက်အချို့အရာတွေဟာဖြုတ် delete ထဲပਾသွားပြီးဥပမာအနေနဲ့ကတော့အမျိုးသားနေ့ကိုဖြုတ်တာဟာ အမျိုးသားတွေကတမိုင်းမှာပါနေတဲ့အတွက်မထဲတော့တာဖြစ်ပြီးတဏှာမဟုတ်တဏှာမှာပါနေရင်ကလေးတွေအနေနဲ့သင်္ကန်းစာထက်နေပြီးအချိန်တွေအလဟတ်တ်ဖြစ်မှာဆိုတာကြောင့်အိုဗာလုတ်တွေအိုဗာလက်တွေကိုမထဲတာဖြစ်တယ်လို့ပြောပါတယ်မြန်မာနိုင်ငံရဲ့တင်ယိုးညှို့နှမ်းတွေကိုအာဆီယံနိုင်ငံတွေနဲ့နိုင်ရှင်နေအခါတင်ယိုးတွေဟောင်းနေပြီးခင်းတဲ့ लाय ယောညီထွေမရှိတာတွေတွေ့ရတဲ့အပြင်တင်နဲ့ဘာသာတွေကိုကြည့်ရမှာလဲဘာသာတွေများလုံးရင် သင်ယူညွန်းတန်းကအိုဗာလုတ်ဖြစ်တယ်လို့ခေါ်ပြီးကလေးတွေသင်ယူနိုင်တာနဲ့ရှင်ရင်ပို့များနေတယ်လို့ဘတ်ဆောင်လွှမ်းကြုံနေတော့ပညာရေးလေးလာ၃တသက်ရေလုပ်ငန်းကတာဝန်ရှိသူတူကဆိုပါတယ်လက်ရှိမှာလဲစနတန်းပညာရေးအတွက်သင်ယူညွန်းတန်းတွေကိုရေးဆွဲနေပြီးအခု၂၀၁၅၂၀၁၆ပညာသင်နှစ်မှာသူငယ်တန်းနဲ့ Grade 1၂၀၁၆၂၀၁၇ပညာသင်နှစ်မှာ Grade 2နဲ့ Grade 6၂၀၁၇၂၀၁၈ပညာသင်နှစ်မှာ Grade 3နဲ့ Grade 7 Grade 10 2018-2019ပညာသင်နှစ်မှာတော့ Grade 4, Grade 8နဲ့ Grade 11သင်ရိုးတွေကိုရေးဆွဲပြုစုနိုင်မှုရှားတာပါပဲ။ဆက်လက်ပြီး2019-2020ပညာသင်နှစ်မှာ Grade 5, Grade 9နဲ့ Grade 12သင်ရိုးတွေကိုရေးဆွဲပြုစုဖို့ကြာထားတယ်လို့သိရပါသေးတယ်။လက်ရှိအခြေခံပညာအဆင့်တွေမှာပြတ်ထန်းတင်ကြနေတဲ့ဆအုပ်တစ်တွေမှာတော့မြန်မာနိုင်ငံရဲ့အထင်ကရေအနည်းတွေဖြစ်တဲ့အမျိုးသားနှင့်လူလတ်ရေးနှင့်စတဲ့သင်ကန်းစာတွေ short ချမှုတွေဝေဖန်မှုတွေရှိနေပါသေးတယ်။ အတည်ပြန်လေရေးဆွဲမဲ့အခြေခံပညာကဏ္ဍအတွေ့စနတန်ပညာရဲ့သင်ရိုးညွှန်းတမ်းတွေကိုရေးဆွဲလျက်ရှိရမှာငားနှစ်စီမံကိန်းနဲ့အပီးသက်ရေးဆွဲနိုင်မှုယာရားဆောင်ရွက်နေတာဖြစ်တယ်လို့သိရပါတယ်